အားလုံးပဲမင်္ဂလာပါဒီနေ့တနေ့ကောင်ကတော့မိတ်ဆွေတွေကိုတရင်ကောင်းနေကြီးပဲကြားရတော့မှာပါအခုတခါမှလည်းနေပြီးတော့တကြံနောက်ဆုံးရက်ကို PDF တွေတော်လိုင်းတက်ဖို့တွေကအင်အားလုံးရင်းနဲ့ဝင်စီခဲ့တဲ့အတွက်စစ်သားနေရာကတော့ခဏလေးတွင်မှာပဲပွဲချင်းပြီးမှတာပေါ်နေပြီလို့သိရှိရပါတယ်အဲ့ဒီအပြင်နေပြီးတော့မှစင်ရမလုံလောက်တဲ့အတွက်မြဝရီကိုစစ်ကူသွားနေတဲ့စင်ရင်တနေ့ကလည်းနေပြီးတော့ကိုပြန်လည်လာနေရသည်ဆိုပြီးသိရှိရပါတယ်အခုလိုစစ်ဝင်စားစရာကြောင်းအရင်းနဲ့တခြားစစ်ဝင်စားစရာကြောင်းအရင်းတွေကိုတင်ဆက်ပေးပါမယ်ပထမဦးဆုံးအနေနဲ့တင်ဆက်လိုတဲ့တဲ့င်းကတော့မြိတ်မျိုးကအခြေဆိုင်ခါလာယာ103တပ်ကနေတရင်မှုဒုတိယပုံမူကြီးအောင်ဟင်းအပောင်းစစ်ကောင်စီတပ်ဖွဲ့ဝင်58ဦးကတော့လက်နက်68လက်ခင်းရဲအနေနဲ့သူ KNU ထံမှလက်နက်ချလင်းဝင်လိုက်ပါလေလက်နက်ချလင်းဝင်သူဒုပုံမူကြီးအောင်ဟင်းအပောင်းတပ်ဖွဲ့ဝင်များရဲ့ဇနီးမြတ်ကိုစစ်တပ်ကဖမ်းဆီးလိုက်ပါလေတရင်လာရီတိုင်းမြိတ်မျိုးနဲ့ကံယူရန်ဒေသစစ်ဌာနချုပ်ခါရခလက်အောက်ခခါလာယာ103ကတက်မှတရင်မှုဒုတိယပုံမူကြီးအောင်ဟင်းအပောင်းစစ်ကောင်စီတပ်ဖွဲ့ဝင်58ဦးကလက်နက်68လက်နဲ့တူလက်နက်ချလင်းဝင်လာကြောင်း KNU တရင်မိတ်ကပြောပါလေ။ AB လက်15ရက်နေ့စစ်ကောင်စီခါလာရတရင်103ကတရင်မှုဒုတိယပုံမူကြီးအောင်ဟင်းဦးဆောင်တဲ့တပ်ဖွဲ့ဝင်58ဦးက KNU တပ်မဟာလေတန်းလက်နက်ချလက်နက်ဒီကြီးငယ်68လက်နဲ့တူလက်နက်ချခဲ့တဲ့ကြောင်း KNU တပ်မဟာလေထိန်းချုပ်ဒေသဘောစော်လုံးနဲ့တီတာချလက်နက်ချခဲ့ခြင်းဖြစ်ပါတယ်။ AB လက်15ရက်နေ့နေ့လယ်ပိုင်းညနေပိုင်းမှာ KNU ထံလက်နက်ချလင်းဝင်အညံ့ခံတဲ့ဒုတိယဘုံမူကြီးအောင်ဟင်းနဲ့စစ်တီမြိုင်ဇနီးမယားမကိုစစ်ကောင်စီကဖမ်းဆီးလိုက်ကြောင်းသိရပါတယ်။လက်နက်ချညံ့ခံခဲ့တဲ့စစ်သားတွေရဲ့ဇနီးတွေကိုစစ်တပ်ကကုန်ဖန်းသွားတယ်။တရင်မှုမိမကိုနေ့လယ်ခေတ်ကဆာယာဖောက်ကခေါ်သွားတယ်လို့စစ်ကောင်စီရဲ့တရင်ရင်မြစ်တီကပြောဆိုကြပါတယ်။